ကဲလူဗီဒီယိုအားလုံးပဲမင်္ဂလာပါကဲဒီနေ့လာပြောပြပေးတာတော့ဟိုတော့ကျွန်တော်ဒီ TikTok မှာ live လွှင့်တော့ညီကိုတယောက်မေးတာပါနော်ငွေကြေးလို့ရှိရင်စာအုပ်စိန်ရလားမရလားပေါ့နော်ကဲအဲ့ညီကိုဒါဒီကနေတော့ဖြည့်ပေးလိုက်ပါဗျာနော်ကဲညီကိုဒါကျွန်တော်တို့ဆိုင်မှာတော့ဒါကတော့ကုမ္ပဏီချုပ်လို့ခေါ်ရပါနော်အဲကုမ္ပဏီနဲ့စာချုပ်ချုပ်တဲ့ခါကျလို့ရှိရင်တော့ငွေကြေးတာနဲ့စာအုပ်ကတန်းရပြီးသားပဲနော်ညီကိုပြီးတော့ဒီမှာကျွန်တော်တို့ဆိုင်မှာကျတော့ကျောင်းသူတို့ရဲ့ဒီကုမ္ပဏီရဲ့အမဟိုနေပေါ့ကျောင်းသူရဲ့မှတ်ပုံတင်စာရုံးနဲ့တခါတည်းပါတယ်အမည်ပြောင်းအကုန်ဆုံးပါပြီးသားပဲเนาะညီကိုဒါကတော့ကုမ္ပဏီနဲ့ချုပ်တဲ့ကြုံတကယ်လို့စိုင်ချုပ်ဆိုလို့ရှိရင်တော့ဒီလိုစာအုပ်စိန်တုပ်နဲ့ထွက်ပေးထားတယ်အချိန်တန်လို့ညီကိုရှိမှာရမောင်းလိုက်စင်စားစာတန်တက်တန်ရှိရဆိုလို့ရှိရင်လည်းဒီအမည်ပြောင်းစာရွက်ပေါ့เนาะဒါမျိုးစာရွက်ကိုအချိန်မျိုးလာပြီးတော့တောင်းလို့ရတယ်เนาะညီကိုဒီကထုတ်ပေးတယ်ဒါမျိုးပေါ့ဒါအမည်ပြောင်းပေါ့เนาะဒီကောင်ကြတော့ကဲအဲ့တော့ညီကိုတွေเนาะဆိုင်ငယ်ထုတ်ပြီးကျွန်တော်ရှိမှာဆိုင်ငယ်ထုတ်ပြီးတဲ့ညီကိုတွေရောဆိုင်ငယ်မထုတ်ရသေးတဲ့ညီကိုတွေရောတကယ်လို့စာအုပ်မရမှာမစိုးရင်ပါလေဗျာနော်ကျွန်တော်ဆိုင်ကတော့ဒါစာအုပ်တွေထွက်ပြီးသားဖြစ်ပါတယ်ဒါဆိုကျွန်တော်ရှိမှာအမြန်ထုတ်ထားတဲ့ညီကိုတွေအတွက်ဒါရောက်ပြီပေါ့နော်စာအုပ်လေးကဲဟုတ်တယ်အဲ့တော့အားလုံးပဲကျေးဇူးတင်ပါတယ်သိချင်ရှင်လည်းအချိန်မီမေးလာလို့ရပါပဲကျွန်တော်တော့ကိုပိုင်ကြီးပဲဖြစ်ပါရဲ့မင်္ဂလာပါ